မင်္ဂလာပါရှင် Talk to DVB အစီအစဉ်ကနေကြိုဆိုပါရရှင် Talk to DVB@gmail.com ကိုရေးသားပို့ပို့လာတဲ့စာတွေကနေပြီးတော့အများပြည်သူနဲ့ပတ်သက်တဲ့ကောင်းလို့ရရာစာတွေကိုပြန်ပြီးတော့ဖတ်ကြားပေးနေတဲ့ Talk to DVB အစီအစဉ်ပါရှင်ဒီအစီအစဉ်ကိုအင်္ဂါဇာတာပတိနဲ့စနေနေ့တွေမှာထုတ်လွှင့်ပေးနေပါရရှင်ဒီနေ့ဇန်နဝါရီလ16ရက်ဇာတာပတိနဲ့အစီအစဉ်မှာဒီတော်နဲ့အတူဖတ်ကြားပေးမယ့်သူကတော့ကျမညူမာတက်ကဖတ်ကြားပေးမှာဖြစ်ပါလိမ့်ရှင်ဟုတ်ကဲ့ရှင်အဲ့ဒါဆိုရင်ညူမာတက်မှာရှိတဲ့စာနဲ့ပဲဆက်လိုက်ကြရအောင်ဟုတ်ကဲ့ရှင်ဒါကတော့မလာတာအတော်ကြာတဲ့မီတာကကိစ္စပေါ့ဒီတစ်ခါတော့မီတာကမဟုတ်တော့မီတာဘောင်းဖြစ်သွားပြီဩဟုတ်ကဲ့လက်ပါဦးရှင်ဟုတ်ကဲ့ရှင်မင်္ဂလာပါခင်ဗျာတဲ့ကျွန်တော်ကတော့မွန်ကြီးနယ်တထုံမြို့နယ်သူတမဝတီမြို့တင်မှာနေထိုင်သူဖြစ်ပါတယ်တဲ့တထုံမြို့ပေါ်ရက်ွက်တွေမှာတဲ့မီတာလျှောက်ရင်မီတာကျမှဒီဂျစ်တယ်မီတာဘူး 9,500 ကျပ်မီတာတက်စင်ဆက်သွယ်က3000ကျပ်ပေါင်13500ကျပ်ကိုပေးသွင်းရပါတယ်တဲ့တထုံနဲ့မိုင်2မိုင်သာဝေးတဲ့သူဓမ္မဝတီမြို့တင်မှာတဲ့မီတာမလျှောက်မီမြို့တင်မီနီကော်မတီရန်ပုံငွေအတွက်3900ကျပ်သွင်းပြီးမှာတဲ့ခရိုင်ထွေအုပ်ယုံအတွက်3000ကျပ်စုစုပေါင်း13900ကျပ်သွင်းပြီးမှာမီတာလျှောက်လာတင်ရပါတယ်တဲ့မီတာကျလာတဲ့အခါမှာတဲ့မြို့ပေါ်ရက်ွက်များနီးတူ13500ကျပ်ကိုလည်းထပ်ပေးရတယ်တဲ့။သူကဟိုသူများတွေလို့13500ကျပ်13000ခွဲတဲ့နေရက်ပါတာမဟုတ်ဘူးအများကြီးနောက်ကထပ်ပေးရတယ်။မပေးခင်ပေါ့13000ခွဲမပေးခင်ကျန်တဲ့ဟာတွေပေးထားပေးထားပေးထားသေးတယ်။အရင်နဲ့တက်မလို့အစိုးရလက်ထက်မှာတဲ့ခရကရန်ပုံငွေ4000ကျပ်သာသွင်းရပြီတဲ့။အခုပြည်တော်စုအစိုးရလက်ထက်တွင်ခရိုင်ထွေအုပ်ယုံရန်ပုံငွေ1000ကျပ်မြို့တင်မီလေးရံပုံငွေ3900ကျပ်နောက်တစ်ခါဒီခရိုင်ရုံးအတွက်ပေါ့နော်ဟိုရံပုံငွေဆိုပြီးတော့3000ကျပ်ဒါကြောင့်မို့လို့အဲ့ဒါတွေပေးသွင်းမှမီတာလျှောက်လာတင်ရသဖြင့်တဲ့မြို့တင်နေအငိမ့်စားဝန်ထမ်းများတွေကအမတန်မှနင့်နာလာပါလေတဲ့ဒါကြောင့်မို့လို့တဲ့ခရိုင်ထွေအုပ်ရံပုံငွေ3000ကျပ်ပေးသွင်းရမှုကိုပယ်ဖြတ်ပေးနိုင်ရေးအတွက် DVB မှတဆင့်မွန်ပြည်နယ်ဝန်ကြီးချုပ်ထံကိုတင်ပြပေးနိုင်ရန်အကူအညီတောင်းခံအပ်ပါလေတဲ့ဆက်ပြီးတော့ဖတ်ပေးရမယ့်စာကတော့ဒီမန္တလေးမြို့ကနေပြီးတော့ရှင်းသားပေးပို့လိုက်တဲ့စာပါเนาะအဲတော့မန္တလေးမြို့စီပင်သားရဥပဒေအရဆိုလို့ရှိရင်မြို့တွင်းမှာကသုံးတန်အထက်ကားတွေဝင်ခွင့်မရှိပါဘူးတဲ့ဒါပေမဲ့လို့ပုတ်ထုံသဲချောက်တင်ဆောင်ထားတဲ့ရင်ကြီးရင်ဟောင်းကားတွေရတဲ့လူသွားလူလာရှုပ်ထွေးတဲ့လမ်းမာတွေပေါ်မှာအချိန်ပြင်းပြင်းနဲ့မောင်းနှင်တဲ့အတွက်ကြောင့်မလို့အသက်ဆုံးရှုံးထားတယ်လည်းရှိနေပါတယ်တဲ့ဒါကိုတောင်ဝင်ရှိသူတွေကမသိချင်ဆောင်နေလားတော့မသိပါဘူးတဲ့ပို့ပြီးတော့ဆိုးတာကကြောင်းသွားချိန်ဒီမှာတော့မှပဲအချိန်မလျှော့ဘဲနဲ့မောင်းနေနေကြပါလေတဲ့ဒါကြောင့်မလို့ဥပဒေအရတရားဝင်တားမြစ်ထားတဲ့ကားတွေကိုအရေးယူပေးဖို့အတွက်ပေါ့လေ Talk to TVB ကနေတဆင့်တင်ပြလိုက်ပါတယ်ရှင်ဆိုတော့ဒါကတော့ဒီမြို့ထဲမှာမဝင်ရဘူးဆိုတဲ့သုံးတန်အထက်ကားတွေပေါ့အဲ့ဒီကားတွေကသူကဝင်လဲဝင်နေနောက်ပြီးတော့ကားမောင်းတော့လည်းအချိန်ရပြင်းနေပေါ့နော်ဆိုတဲ့အခါကျတော့အန္တရာယ်ကြီးတယ်ဆိုတဲ့အကြောင်းကိုတင်ပြထားတဲ့စာပေါ့လေအဲအခုဖွင့်ပြခြင်းတဲ့ဗီဒီယိုကလစ်လေးတစ်ခုရှိတယ်ပေါ့နော်အဲ့ဒါကလည်းဒီလိုပဲအချိန်နဲ့မောင်းလာတဲ့အတွက်ကြောင့်မလို့အန္တရာယ်ကြီးတဲ့ဟာပေါ့နော်ဒီအချိန်နဲ့မောင်းလာတာကတော့ဒီမိရထားတဲ့ဆဲမှာဒီမိရထားကတော့သူကသူ့လမ်းကြောင်းအတိုင်းမောင်းလာတယ်လို့ဆိုပေမဲ့လို့ဒီမိရထားလမ်းကြောင်းမှာမိရထားမလာသေးခင်ပေါ့လေမိရထားမလာသေးခင်မှာဈေးတယ်တွေဈေးဝယ်တွေအဲ့ဒါတွေကဒီမိရထားတော်ဟာရဲ့ယထာတန်လန်ရဲ့ဘေးဘဲညမှာအဲ့လိုရောင်းနေကြတော့ယထာလာတဲ့အခါကျတော့လေဖယ်ချင်းပြူချင်းမရှိပဲနဲ့သွားတဲ့လမ်းကူးတဲ့ဟာကိုပဲချက်လိုက်တယ်ဆိုတော့ဒါအန္တရာယ်အင်မတန်မှကြီးတယ်ပေါ့နော်ဆိုတော့အဲ့ဒီမြင်ဝင်းလေးကိုလည်းတစ်ချက်လောက်ကြည့်ရှုကြပါအောင်ရှင်
รอจะท้าก็รอลานี่แหละลานี่แหละอะขาจารอมากูน้าเลยจะขันนี่จารอมาที่ซีเวรี่อ๋อซีเดรี่อ๋อแยกผิดบ่เนาะทีละမျိုးเลยว่าဖြစ်တယ်ဆိုတော့စဉ်းစားကြည့်မိတယ်တကယ်လို့သာယထာလမ်းကြောင်းယထာဖိန်လွဲချော်သွားမယ်ဆိုလို့ရှိရင်ပေါ့เนาะဒီဘေးကသူတွေဟာတကယ်ကိုအန္တရာယ်ကြီးတာပေါ့เนาะတကယ်ဆိုလို့ရှိရင်ဒီယထာလမ်းဒီဘလောက်မီတာပေါ့เนาะဒါမှမဟုတ်ဘယ်နဲ့ပေးအကွာမှာဒီဈေးမရောင်းမဘူးတို့ဘာလို့ဆိုတော့ဥပဒေလေးရှိတယ်ဆိုလို့ရှိရင်ကတော့ဒါဆိုလို့ရှိရင်အများပြည်သူရဲ့အသက်အန္တရာယ်ကိုကာကွယ်ပေးနိုင်မယ်လို့ထင်တာပေါ့เนาะအဲနောက်တစ်ခုကကြတော့ထူးနီးလက်ကောက်မဲ့ဒီမြေထားတန်လန်းပေးတစ်လျှောက်မှာကျင်လည်နေကြတဲ့ကလေးတငယ်လေးပေါ့ဒီကလေးတငယ်လေးကြတော့လေအဲ့လိုပဲမြေထားလာတဲ့အချိန်မှာမြေထားပေးလေးမှာပဲရက်နေလိုက်တယ်မြေထားကြီးလည်းထွက်သွားတဲ့အခါကြတော့သူတို့ကပုံမှန်တိုင်းဆက်ပြီးတော့ဆော့ကြရတယ်ပေါ့နော်ဆိုတော့ဒါကလည်းဟိုတကယ်လို့သာပေါ့ခုနကလို့စဉ်းစားတယ်လို့ပေါ့လေမြေထားဘိန်းချော်ခဲ့သည်ရှိတော့ဒါမှမဟုတ်လို့ရှိရင်တွဲမှောက်ခဲ့သည်ရှိတော့ဒီဘေးကကလေးလေးရဲ့အခြေအနေဘယ်လိုဖြစ်မလဲဆိုတာလည်းတစ်ချက်တော့ကြည့်ရှုကြပါအောင်ရှင်ကြည့်ပြီးလို့ရှိရင်ဒီကြည်နေတဲ့ပြိတ္တတွေရောပြည်သူတွေရောကိုယ်အသက်အန္တရာယ်ပေါ့နော်ကိုပါဦးရှောင်ရှားနိုင်အောင်လို့ဒီသတိအနေနဲ့ထားပြီးတော့နေသိနေဆိုတဲ့အကြောင်းနဲ့ပြောပြခြင်းပါတယ်ဆောက်ကနောက်တစ်ဆောင်တော့ဇာမကြောင့်ဒါအမိုက်ကန်နဲ့ကျောင်းတော်ကြီးရဲ့ရှမ်းပြည်နယ်ကပေးပို့တဲ့စာတစ်စာပါဟုတ်ပါရဲ့အဲ့ဒါကိုဖတ်ကြပေးပါဟာရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲခရိုင်ကြောက်မဲမြို့အမှတ်9ရပ်ကွက်တိနေရက်မှာရှိတယ်တဲ့ကြောက်မဲမျိုးကုံဆောင်အမှတ်နှစ်အခြေခံပညာအထက်တန်းကျောင်းကြီးရှင့်မျက်နှာစာအုတ်တိုင်းကြီးကိုအမိပြုလျက်တဲ့အမှတ်ကံကြီးတကံဆောက်လုံနေတာကိုတွေ့ရတော့ကျောင်းကဟောင်းတဦးအနေနဲ့အမတန်မှဝမ်းနဲ့ချီးဝမ်းမိပါတယ်တဲ့အမှတ်ကံဆောက်လုံရခွင့်ပြုချက်ပေးခဲ့တယ်တဲ့သက်ဆိုင်ရာလူကြီးမင်းများဟာတဲ့ကျောင်းရဲ့ဂုံတိတ်ခါကျောင်းသားတွေရဲ့ဂုံတိတ်ခါကျောင်းသားမိဘတွေနဲ့နေခံပြည်သူတို့ရဲ့ဂုံတိတ်ခါကိုထိပါစေမယ်အလုတ်ကိုမသိလို့လားဒါမှမဟုတ်မသိချင်အောင်စောင်းနေတာလားလို့မေးလိုက်ချင်ပါလေတဲ့အလုတ်တစ်ခုငွေတစ်ချက်နဲ့စခဲ့ရတဲ့ကျောင်းတော်ကြီးလို့အများပြည်သူတို့ကိုလေးစားဂုဏ်ယူခဲ့ကြတဲ့မြို့ကုံဆောင်ခဲ့တဲ့ကျောင်းတော်ကြီးဟာတဲ့နောက်တစ်ချိန်မှာအမိုက်ကန်တဲ့ကျောင်းတော်ကြီးဟူအမိသွင်တော့မဲ့အရေးကိုမျှော်တွေးလို့ရင်လေးစွာနဲ့သက်ဆိုင်ရာလူချင်းမင်းများသိစေရန်ကျောင်းသားဟောင်းပြည်သူတယောက်ရဲ့ရင်တွင်ခန်းစားချက်ကို DVB မှတစ်ဆင့်အသိပေးဖော်ပြလိုက်ပါတယ်တဲ့ဒါတော့သူရဲ့နေခဲ့တဲ့ကျောင်းရှေ့မှာအမိုက်ကန်ဆောက်တာကိုသူစိတ်ထဲဝမ်းနဲ့မိတဲ့အကြောင်းကိုရေးသားပေးပို့လာတဲ့စာဖြစ်ပါတယ်ရှင်ဟုတ်ကဲ့ရှင်ကဒီစာကတော့မန္တလေးမြို့ကနေပြောရေးသားပေးပို့ထားတဲ့စာပါရှင်DVB ဝိုင်းတော်သားတွေအားလုံးမင်္ဂလာပါတဲ့ကျွန်တော်ကတော့မန္တလေးမြို့ညမမီးရထားအငိမ့်စားဝန်ထမ်းတစ်ယောက်ဖြစ်ပါတယ်တဲ့ဒီဇင်ဘာလ24ရက်ကစပြီးတော့အငိမ့်စားပင်စင်လစာတွေကိုစပြီးတော့ထုတ်ပေးနေပါပြီတဲ့အငိမ့်စားတဦးဖြစ်တဲ့အတွက်ပင်စင်လစာထုတ်ရပါတယ်ကလချင်းထုတ်ရင်အဆင်မပြေတဲ့အတွက်ကြောင့်လို့၄-၅လပေါင်းပြီးတော့ထုတ်ပါတယ်တဲ့အဲဒါမှလည်းပေါင်းပြီးတော့စိုက်ကူးထားတာလေးတွေသုံးလို့ရအောင်ပါတဲ့အဓိကပြောချင်တာကတော့လစာပေးတဲ့စနစ်ပါတဲ့မနေ့9နာရီလောက်ကတည်းကစာအုပ်ကိုထပ်နောက်ဟိုလက်မှတ်ထိုးဒီလက်မှတ်ထိုးရနေတဲ့ဒါတွေမပြီးသေးပါဘူးတဲ့ဒီတက်စီပြီးတော့စောင့်နေရတာတော်တော်နဲ့ကိုအလှဲ့ကမရောက်လာပါဘူးတဲ့စောင့်ရင်းစောင့်ရင်းတွေကလည်းဖိုက်စားနောက်စိတ်ကလည်းကတိကောက်ဖြစ်ရနေကိုယ့်ရဲ့လက်ထဲလက်ဆောင်ကိုရောက်လာတဲ့အချိန်ဟာနေ့လယ်2နာရီရှိနေပါပြီတဲ့တော်တော်လေးကိုစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရတဲ့အခြေအနေကိုခံစားရပါတယ်တဲ့ကျွန်တော်လည်းပဲနိုင်ငံအတွက်ကာယညာနာပေးဆက်တောင်းဝင်ထမ်းခဲ့တဲ့မြမမီးရထားငိမ့်စားဝန်ထမ်းတွေလည်းခံစားနေရတာကိုတွေ့မြင်ရပါတယ်တဲ့အခြားဌာနတွေမှာလည်းအဆင်ပြေမဲ့စနစ်ရှိမယ်မထင်ပါဘူးတဲ့ဒါကြောင့်မလို့အဆင်ပြေမဲ့စနစ်ကိုပြုပြင်ပြောင်းလဲပေးစီလိုပါတယ်တဲ့အခုဟာကမန္တလေးဘူတာကြီးအဝင်ပေါက်မှာခရီးသွားအများပြည်သူတွေနဲ့ရောပြီးတော့ဒုက္ခခံစားနေရတဲ့အသက်ကြီးအငိမ့်စားတွေရဲ့အခက်ခဲတွေကိုပြေလည်အောင်ပေါ့လေဖြေရှင်းပေးစေခြင်းနဲ့အတွက်ကြောင့်မလို့မြမမီးရထားဝင်ကြီးနဲ့တကွသက်ဆိုင်ရာလူချင်းမင်းတွေသိဖို့အတွက် Talk to TPP ကနေတဆင့်အခုညတောင်းခံပါတယ်ရှင်ဒီရေးသားပြဖို့တဲ့သူကတော့မ
ยามามีแต่ทานยิ่งซาเว้นได้บ่เนาะที่มันเลยยากที่จะพัฒนาสาวที่ลูกสาวมีอยู่ดีอะเหรอตัวโตเลี้ยงลาเลยว่าที่เป็นเส้นตัวเท่าแต่ขามาเส้นไม่เปลี่ยนสุดแล้วหายไปเลยแต่แกเนี่ยผู้อัตจีเจหมู่บ้านเนาะลูกจีเจนี่เนี่ยที่นี่ผู้เลี้ยงรู้ว่ารู้มาสาวอะไรแต่แกก็เลยตัวโตเป็นแม่ลาวอะไรเนาะโอเคโอเคมาแล้วคือยามาสีมาพัฒนาเมื่อสาวที่สองว่าจะเราตัวยันนันพังกูกิสาวจีตาไปปูลาเนี่ยที่เนี่ยสาวที่สองบ่เนาะโอเคเช่นตัวดูดีบีบีมาที่เส้นเนี่ยตั้งแต่ราจีอาเปียวจ้าไปเสือรู้ว่าเลยแม้แต่เลี้ยงใจตาจีปะแกงยาวมิวเนยว่าตาอุสุพี่เอาไว้จีว่ามาเลยยินแนมังกูเลี้ยงเงินด้วยอาจีเจ๋อเลี้ยงสาวในจ้าตีมานั่นนี่จ่อต้องเห็นนี่ว่าจ้ามีวิพีปาร์เลยเอ้ยเอาเรื่องนี้เด็ดเชียมาพี่เอาไว้ว่าเชียมาเลยสั่งลีวินเนอเข้าเข้าข้ากายินแนซีไปบ้านยาชาแนชีเตยุมังกูเลี้ยงจ้าปาร์เลยเอ้ยเอาเรื่องนี้จ้าเชียมาเนสั่งเด็ดลีนยาเนลกาวนัวเลี้ยงยาเนจีว่าตัวเองเนี่ยมังคุลูกสาวนี่เลยนี่เองแม่ยามาเลยที่จะไปบ้านแม่แต่สิไปบ้านแม่ยานี่ชีทายีพี่เอาไปจีว่าตัวเองตัวก้าจีก้าเงี้ยแม่เนี่ยจะไปเรามีเงินเวลแม่กูแต่ยามองเห็นนั่งเงี้ยโน้บีสีกูเลยต้องจ้าเรื่องนี้จ้าบ้านเลยพี่เอาไปจีว่าเนี่ยยามีเยอะพามีก้าเลยจีว่าเยอะมีเวอันนี้สู้เองยาตัวจ้าชัวพี่ทวายกูยังจริงจริงจังมันตัวเลยเนี่ยที่ยังเนี่ยอุชูยิมูดูกงไม่ไปหลุดจ้าชัวพี่ทวายมันเลิกไหนมูสูบีเนี่ยอย่างว่าอุบลีเมย์เลิกสั่งให้จ้าบ้านเลยอุบลีเมย์เลยเลิกยังยาวูเลยตามเงินสิ่งอันยาสุกาที่ดีจีเนี่ยยิ่งไม่ยูโรจ้าเนี่ยปะแกงยาวูมีเนี่ยชัวตาอุสูพี่เอาไปจีว่าฮะเลยอุบลีเป็นแบบไหนสิ่งชัวกันเลยที่ว่าพี่นี่ว่าดีเลยนั่งเงินเราทำอะไรจีเสียดาป้าเดียวยิ่งมาแต่สิบวันยังไม่ลงปกเวบากาสิ่งใดบัวมาที่ยาลงพิจารกาทุกข์ใดสิ่งใดพิจารณามาเลยถ้าจำมนุษย์ไม่ได้จริงเนี่ยว่าปีเดียวคนที่ทำมาอันนี้จะต้องตัดสินไปบ้างที่พี่มาตัดสินนี่ได้ยังขนาดบ้างเลยใช่ไหมโอเคก็ใช่คุณรู้ว่าที่มีอาทิตย์ตรงเนี่ยปัจจัยที่จูอาจารย์เองนับวิโรจารอทำวิชีเดตุรีที่เดียวที่ไทยเดฮะทุกที่เพียงเราพิจารณาไปในเรื่องสารีบ่เนาะอันนี้มีเชื่อตาปีโป้ลาเรตุรีก็เชื่อทุกที่มาเลยที่ talk to dvb ซีซิงก์สายตาสัตว์เมื่อสโลชิเองอาร์โอ talk to dvb at gmail.com ก็ยี่ตาปีโป้ลุยาวาเลยเช่นที่สายตาปีโป้ยงเดมก้าวเอาเช่นที่แกลูที่ talk to dvb ทัวร์บอลีวิดีโอคลิปที่เนี่ยใช้กูปีโดเยี่ยมเพื่อนเพื่อนเนี่ยสโลชิเองเลยวิดีโอคลิปที่เนี่ยใช้กูปีโป้ลุยาวาเลยเช่นที่ talk to dvb ซีซิงก์เองอาจารย์ดาวรีเนี่ยเสนอเนี่ยดีมาทั้งเรื่องปีนี้ดาวาเช่นที่นี่ซีซิงก์ก็ที่ปุ่มมันเจ้าท่าราการอดูดาวเองใช่เป็นแบบอะไรกันเนาะโอเคใช่ที่ต้องมาหนีเพราะคุณงาบ้าดูแลเรื่องสุดเลยจังหวะนี้เรื่องจังหวะนี้พัฒนาไปเนี่ยที่นี่ด็อกเตอร์ทีวีบีซีเซจันน้าบ้าไม่ใช่โอ้ที่เชิงน้องอารอเลยนี่ยี่เทตี่ยี่แค่สบิดอเวจ้าเก็บมาเลยอุจจาระตุ้งจีก้าลิซ่าคอมพิวลักษวาชิสังลำจ้าลูกเขยด้วยคุณสโลชินเองนายกุญยมุตินีทำยาสาปลาเกลูที่ตียีก็สิ่งอียาบีลาลูกเอาไม่ยาบาร์เลยถ้าพี่แม่ลูกคู่การอดูดาวเองจีงาบาสินิบาบีเลยที่จีดีการอนั้นมาเจอเองจำยี่รีตั้งขยันเลยด้วยนี่สยามสิพี่นี่ใจยาเลยจีเอ็นั้นมาในการอตั้งใจยี่รีกับคนสาวลูกยิ้มยิ้มสยามสิเลยจีเอต้องเชื่อการอเลี้ยมยี่รีมาเจอในเจ็บปูจ้าตั้งขยันลูกสาเหตุคืออะไรจีนั้นมาลีการอเสียกุตาเสียด้วยสันตาคารีหลงเสียจริงเลยลูกจะมาอีกแค่ด้วยเนี่ยอะไรเช่เอ็นเอาโซ่เจี๋ยก็รอเชอร์รี่เตียตุจีด้วยวินแอนด์ด้วยอาลาบายเอพเวสีด้วยอากาศไรซานเลยลูกเตียอุบลีสูมูมูมาชีเตียแคมป์ยี่ด้วยมาพามเบลลับทาร์เอเจี๋ยสุดเด็ดเอเจี๋ยงาบาชินิบาบีเดไอ้ดอที่เจี๋ยงาบาโกประตูลาบีพิเศษไปบ้างเลยลูกทีวีพี่อ่านอีกเส้นที่จะมาเรียสเรื่องจะเอาพัจจัยในเว้ยที่นี่ทับตัวทีวีพี่ซีเซงก์ที่มาเว้ยจะน่าว่าไม่ใช่ที่นี่ซีเซงก์มาที่ร้านเนี่ยดูพัจจัยเกิดตัวการอ่ะจะมาหนูมาแต่กับพัจจัยพี่เกิดอะไรขึ้นไปใช่โอเคใช่อารมณ์กูจีจุดมาเลยใช่